ဒေါ်ရူပစန္ဒာနဂရစ်တောင်ဓမ္မပါဠတော်ရကြောင်းပပုခွင်းကျေးရွာငတိုင်းကြောင်မြို့ရေကြီးမြို့နယ်အေယာရီတိုင်းဒေသကြီး